ကျွန်တော်ဆွတ်ထုတ်ပြမယ်ခင်ဗျားတို့ခင်ဗျားတို့မှလည်းအုံအောင်ရှိတယ်ဆွတ်ထုတ်ကြည့်လိုက်ကျွန်တော်ပြောတာဟုတ်မဆဟုွတ်ထတ်ုတ်နော်ဆွတ်ထုတ်ကြည့်လိုက်အဲ့တော့တကယ်သာသူတို့စစ်တပ်ကိုမကြိုက်ဘူးသူတို့ MNDAA DNL လေးကိုပဲလက်ခံတယ်ထောက်ခံတယ်ဆိုရင်အဲ့ဒီလူတွေအကုန်လုံးက MNDAA DNL လေးချီတက်လာတာကြီးကိုလက်ခုပ်ပြီးကြိုပြီးတော့ဘူးသူတို့ကိုယ်တိုင်မှရောပြီးတော့စစ်တပ်ကိုဝိုင်းတိုင်မှာမဟုတ်ဘူးလားကဲအဲ့လိုမတိုက်ဖဲနဲ့သူတို့ကထွက်ပြေးလာတယ်ဆိုတော့ခင်ဗျား MNDAA DNL လေးဘုံကယုံကြည်လို့လားမယုံကြည်လို့လား MNDAA DNL လေးစီငါတို့ပြည်သူလဲနားမလဲဝန်လျှောက်ပြစ်မဲ့တတ်မဲ့ကောင်တွေပါလားဆိုတော့လို့သူတို့ယုံကြည်လို့ထွက်ပြေးတာပေါ့ခင်ဗျားငါတို့ကိုလည်းပြည်သူဆိုပြီးနားလဲပါဘူးဒီကောင်လျှောက်ငါတို့ကတတ်ပြစ်တတ်မဲ့ကောင်တွေပါလို့ထင်လို့ကိုထွက်ပြေးတာပေါ့ခင်ဗျားစစ်တပ်ကသာအစိုးရသူတို့မယုံကြည်ရလို့ဆိုရင်အဲ့ဒီလောက်ကဲမှာသူတို့နေကိုမနေဘူးစစ်တပ်ကရှိတာအရင်ကတည်းကရှိတာနေကိုမနေဘူးကဲအခုမှ MNDAA DNL တိုက်ပွဲပေါ်မှာပြေးရတယ်ဆိုတော့လေ MNDAA DNL အုပ်စုမြောက်ပိုင်းအုပ်ဖွဲ့ရမြောက်ပိုင်းအုပ်ဖွဲ့တွေကသူတို့ကပြည်သူလဲမထားဘူးပြစ်တတ်မယ်ဆိုတာကိုသိလို့ထွက်ပြေးရတာပေါ့ရှင်းနေရပဲအဖြေကကဲဒါဆိုရင်သူတို့ကပုံမှန်မြောက်ပိုင်းအဖွဲ့တွေပုံမှန်လက်ခံလားမလက်ခံလားပြည်သူတွေထောက်ခံလားမထောက်ခံလားဆိုတဲ့အဖြေကတစ်ချက်ကျွန်တော်တို့ကောက်ချက်ဆွဲလိုက်အောင်ကောက်ချက်ဆွဲလိုက်အောင်ပြည်သူတွေကစစ်ပွဲရှိတဲ့နေရာမှာလိုက်လို့မှာစစ်ပွဲမရှိတဲ့နေရာရှောင်ရမှာလေဒါထုံးစံပဲဘယ်နဲ့ကွာဩဒုက္ခဒုက္ခကြောင်မျိုးမင်းရဲ့အုံနောက်ကလည်းနော်ဒါထမင်းစားကြီးကြည့်ရတော့မဖြစ်နိုင်ဘူးနော်နော်โอเคထပ်ပြောမယ်မြန်မာနိုင်ငံတော်နိုင်ငံတော်အလံကိုခြုံဖို့ခဏထားချုံနေဆိုတော့ခဏထားတန်ဖိုးရှိရှိထားပေးသလားအစင်တက်တူထားပေးလားမေးတော့မဟုတ်ဘူး6ချေးထုတ်ပြတယ်မီးရှို့ပြတယ်ခင်ဗျားစဉ်းစားကြည့်နိုင်ငံတော်အလံချေးထုတ်တယ်မီးရှို့တယ်အဲ့ဒါဆိုရင် NUG တို့တိုက်ပြတာဟုတ်သလားဆိုတော့မေးကိုခင်ဗျားတို့စဉ်းစားတော့ဖြေထွက်ပြီတချို့အားလေးတွေခင်ဗျားတို့အဖြေထွက်အောင်စဉ်းစားလို့ရအောင်ပြောနေတာကျွန်တော်ရိုးလေးပြောတော့အဖြေလေးအဖြေထွက်သွားစေချင်တာတချို့လူတွေကတစရတစောက်ကန်တစ်ဖက်ပိတ်တွေနဲ့ပြောနေကြလို့ခင်ဗျားတို့နားလည်အောင်ရိုးလေးပဲပြောတာခင်ဗျားတို့ NUG အတွက်ဒေါအောင်ဆန်းစုကြည်တို့အတွက် NLD အတွက်အဲ့ဒီမြောက်ပိုင်းသုံးဖွဲ့ကတိုက်ပေးနေတာလုံးဝလုံးဝမဟုတ်ဘူး။ဟာ။အဘာစကားလို့ဒီကောင်တွေကအသိရမလား။ဟိုတိုင်းသားလက်နက်ကိုင်တွေဒီကောင်တွေတပုံလုံးတတ်မှတ်ထားတဲ့ပုံစံအခုထိရှိသေးတယ်။တပုံပဲ။အဲကျွန်တော်ဟိုအခုချိန်မှာပြန်ပြီးတွေးခွဲလိုက်တာဗောနော်။ဟိုကျွန်တော်တို့ဘက်ကလူတွေကတားအင်အားကောင်းနေတော့အဲတိုင်းသားတွေနဲ့ဟိုကျွန်တော်တို့ NUG နဲ့တွေးပြန်ခွဲမယ်။ဒါသူတို့ရဲ့ဟိုနီးစနစ်ဟောင်းကြီးတွေပဲ။ကျွန်တော်ကြုံတွေ့နေရတဲ့အားရတာထုံးစံမယ်နော်ဒီကောင်တွေဒီလိုမျိုးပြောရတယ်ကျွန်တော်တို့ရင်ပါနေပြီနော်တိတ်ပြီလေအဲ့လောက်တဲ့အာယုံမရှိဘူးဘာလို့ဆိုကျွန်တော်တို့ဟိုတော်လန်ရေးနဲ့ NUG နဲ့ဟိုတိုင်းသားလက်နက်ကိုင်လေးဆိုတာမျိုးတို့ဒါညီကိုမောင်နှမတွေတပွဲတာအလုံးစုစည်းနဲ့ညီညွတ်နဲ့တိုက်ပွဲဝင်နေကြလေဗျာနော်ဒါဘသူမှဗာဒါသူတို့ပြောသလိုတစ်ခုမှမဟုတ်ဘူးဗျာနော်အာနှုံးပြေမဟုတ်ဘူးညာနှုံးပြေအလုံးတော်မဟုတ်တာလုံးမဟုတ်ဘူးအဲ့တော့သူတို့ကဒီတိုက်ပြီးတိုက်နေရသည်သူတို့လောဘတွေသူတို့နေနေရာကြီးတွေတိုက်တာဘာမှအင်ဂျီချက်မတိုက်အဲ့တော့အင်ဂျီချက်အဲ့ဒါကိုမဟာမိတ်ပါတို့ဘာပိတ်ပါကလျာပိတ်ပါတို့မဟာပိတ်ပါတို့ရှောက်ပြောပြောကျွန်တော်ပြောနေတာပြောအေးဟိုကရှင်းရှင်းလေးအင်ဂျီချက်ကလူတွေခေါ်ပြီးတော့ဝိုင်းပြီးတော့အင်ဂျီချက်လူခေါ်ရှေ့ကတဲပြီးတော့တက်ဦးထိန်မှာထားပြီးတော့မင်းတို့လူတွေအသေးခံတိုက်ရတာကျွန်တော်ဟိုနေ့ပြောတဲ့မီနာမီကီကန်လိုပဲမြန်မာဗမာကောင်တွေတေးမင်းတို့မြန်မာတွေတေးငါတို့ကအင်္ဂလိပ်လက်ထက်ကနိုင်ငံရဒါပဲဂျပန်ဟောပြောကြရင်ပြောစမ်းဂျပန်စမ်းရှင်းလေးမင်းတို့ဗမာမြန်မာတွေတေးငါတို့ဂျပန်တွေကအင်္ဂလိပ်လက်ထက်နေငါတို့မြန်မာနိုင်ငံရမယ်ဒါပဲပြောချင်တာပြောတာလေကောရှင်းရှင်းလေးဗမာကောင်တွေသေးဗမာကောင်တွေသေးဒါပေမဲ့ဗမာကောင်တွေတိုက်ချင်ပြီးခိုက်ချင်လာအောင်ဘာလို့လဲရော့လက်နဲ့ရော့တစ်ပညာလာမင်းတို့ရှေ့ကတိုက်ရော့ငွေကြီးပုံပေးတယ်တိုက်ပြီးဘာဖြစ်လဲနိုင်ငံသူရဂျပန်ရပါလားမြန်မာမရဘူးမြန်မာတွေမရဘူးမရခဲ့ဘူးခင်ဗျားတို့ပြန်ကြည့်လိုက်မရခဲ့ဘူးနောက်မှပြန်ပြီးနောက်မှလူလိုနားလဲသွားတော့မှဗိုလ်ချုပ်ဆန်းတို့အဖွဲ့တွေလူလိုသဘောပေါက်သွားတော့မှနော်လူလိုသဘောပေါက်ပြီးနိုင်ငံအကင်းပါသွားတော့နိုင်ငံပါဝသွားတော့မှဟာငါတို့ခေါ်ပြီးတော့စီမစိုးမထည့်နေတာလဲဆိုသိသွားတော့မှဟာမင်းတို့ပြန်ခန်းချမယ်ဆိုပြီးတော့အင်္ဂလိပ်ကိုခံချမရတော့မဲဆိုပြီးသုံးနှစ်ကြာမှခံချတယ်တွေ့ကြည့်ဟောမင်းနဲ့ဒီຢာကြီးကြီးပဲပြောနေဟိုဘောမင်းတို့ကျွန်တော်တို့မြန်မာနိုင်ငံမှာလေဟိုအကောင်းဆုံးဖြစ်သွားမယ်ဆိုရင်ဟိုဘယ်လိုပြောရမလဲဒီစစ်တပ်သားကျွန်တော်တို့မရှိတော့ကျွန်တော်မြန်မာနိုင်ငံလုံးဝအေဂျင့်နေဗျသူအန်သူအားလုံးကညီညွတ်ညွတ်စီစီလုံးလုံးနဲ့ဟိုဒါအေဂျင့်နေတဲ့တိုင်းပြည်တစ်ခုပေါ့နော်အဲဒီကောင်းနေတို့စခွေးတွေစစ်အာဏာရှင်တွေစစ်တပ်တာမရှိတော့ရင်တကယ်နော်စစ်တပ်ဆိုတာဒီအာဏာရှင်စစ်တပ်ကိုပြောတာကျွန်တော်တို့ဒေါ်လာရင်းစစ်တပ်ကတော့လိုတယ်အာဏာရှင်စစ်တပ်မရှိရင်မြန်မာနိုင်ငံကြီးကလုံးဝအနိုင်မဲ့ပဲလုံးဝအေဂျင့်တာယာပြီးတိုးတက်မဲ့နိုင်ငံဖြစ်သွားပြီမျိုးလို့နော်၃နှစ်လောက်အခြားခံလိုက်ရသေးတယ်ပြီးမှခံချတယ်ခံချတဲ့အချိန်ကျတော့အင်္ဂလိပ်ကိုခေါ်မှမခေါ်ရင်မနိုင်ဘူးအင်္ဂလိပ်ကိုခေါ်တော့မနိုင်သေးဘူးဒုတိယကမ္ဘာစစ်ဖြစ်လို့အမေရိကန်ကကင်ထွက်လို့ဂျပန်ရှုံးသွားလို့ဒါနောက်ဆုံးသွားတာမဟုတ်ရင်ခင်ဗျားအင်္ဂလိပ်ရပါဘို့ဆိုရပါလဲဆိုတော့အခုအဲ့ဒီဖြစ်နေတဲ့ရှမ်းရောက်တိုက်ပွဲဆိုတော့အဲ့ဒါပဲ PDF ကလေးတွေခေါ်လိုက်တယ်သုံး BBL လေးမောင်ဆောက်ကတက်တွေခေါ်သုံးတယ် PDF တွေမန္တလေးပြည်တွေခေါ်သုံးတယ်မင်းတို့တွေကချမင်းတို့တို့တိုက်တာတိုက်ခိုင်းတယ်တကယ်တော့ပါလဲဆိုတော့ NUG ကမှတကယ်ကို
မြောက်ပိုင်းသုံးဘွဲခြေသို့ပစိုးအဆင့်လောက်ဝေးရှိတယ်။ဘာမှသုံးစားလို့မရတော့ဘူး။မြောက်ပိုင်းဘွဲခေါ်ခိုင်းပြီးလိုတလိုသုံးချလိုက်တာ။သွေးခွဲတယ်အဲ့ဒါ။နားမလဲပါမလဲနဲ့ဆွတ်ဆက်ပြီးတော့ဟိုစက်တက်ကိုမုံလေးဝါရီရေးနဲ့ဆွတ်ဆက်ပြီးတော့ဒါဝင်တိုက်တာပေးနေတာနားမလဲပါမလဲနဲ့ဝင်တိုက်ပြီးတော့ပြီးလေပြီအခုတကယ်တော့နေမရတော့တဲ့ MND ရဲ့ပဲရသွားတာ NGG တကွက်တော့မရဘူးပမာလဲပြတကယ်ငါလဲအဲကြောင့်ပြက်ပြက်ပဲပြောမယ်နော်ဟိုဘသူရရရေးမကြည့်ဘူးအဓိကမင်းတို့စစ်ခွေးတွေမြန်မာနိုင်ငံမှာမရှိရင်ပြီးတာနော်ဒါကျုပ်နေမြေထဲမှာစစ်ခွေးတွေတက်တယ်မရှိရင်စိတ်ချမ်းသာတာပဲဂျန်နဲ့ဟိုတိုင်းသားလက်နက်ကိုင်လေးတဲ့ကျဲတော့တင်သူတို့လန်ဆိုင်ကိစ္စမရှိမင်းတို့စစ်ခွေးတွေမရှိရင်ပြီးတာဟုတ်တယ်နော် NG လန်ဆိုင်ဆိုင်တာပြ NG ရဲ့အထုကြအာနာဘာရှိလို့လားအဲ့ဒီငွေသုံးဘွယ်ဘယ်တိုင်းသားလက်နက်ကန်ရော NG ရဲ့အောက်မှာနေပြီးတော့နေပါမယ်လို့ပြောလို့လဲအဲ့တော့ခင်ဗျားတို့ကျတော့ရိုးရှင်းသွားအရိုးရှင်းဆုံးနဲ့နောက်ဆုံးအခြေအနေတစ်ခုပဲထုတ်ပြလိုက်ရိုးလေးပဲဒီတိုက်ပွဲတနိုင်ငံလုံးတိုက်လို့ပြီးသွားပြီဆိုတော့အကယ်၍များဟာကျွန်တော်ပြောရဲနော်လေးသိချင်းနဲ့ကဘာသိန်းတိုင်အောင်တိုက်တော့စစ်တပ်ကိုမနိုင်ဘူးဒါပေမဲ့အကယ်၍များဟာလေသိချင်းနဲ့ကဘာသိတိုင်အောင်တိုက်တော့ခါတော့မနိုင်ဘူးဒါပေမဲ့အပကယ်၍များစစ်တပ်ကမရှိတော့ဆိုပါစို့မရှိတော့ဘူး NUG ကအဲ့ဒီတိုင်းသားလက်နက်ကိုင်တွေအကုန်လုံးဩသာညောင်းမယ်ထင်လို့လားအဲ့ဒီမှာအဲ့ဒီတော့မှဒေါအောင်ဆန်းစုကြည်မြန်မာပြည်မျိုးကိတ်မှုခွဲသလိုတစားစီအစိမ့်ပိုင်းဟိုစားအစရိစားတဲ့ဟိုလက်ကိုဖြုတ်ဒီခြေတော်ကိုဖြုတ်ဟိုမျက်လုံးဖောက်ဒီနေရွက်ဖောက်နဲ့မြန်မာနိုင်ငံမြေပုံကြီးရတခါတည်းဟိုအပေါဟောင်းလောင်းနဲ့အပိုင်းစားရည်နဲ့ပြည်ပြည်ဘယ်ကဘသူကဘသူစုရမှမသိဘူး NUG ကောင်တွေလည်းဘာမှတာဝန်ပြောကြထွက်ပြေးပြီအဲ Farabian Zoo ဆိုတဲ့သဘောတရားဟိုဒီကောင်နားမလဲနိုင်တဲ့ပုံစံမျိုးပေါ့နော်ဖရီဘီအောင်စုဆိုတာဘလို့ဆက်နေလဲဘလို့ကျင်သုံးရလဲဆိုတော့သူတို့မသိတဲ့အနေထားမှာသူတို့ဒီစကားပြောတာဖြစ်လိမ့်မယ်စားတဲ့သွားပြန်ဖတ်လိုက်ပါအောင်ကြောင်မျိုးမင်းနော်ဖရီဘီအောင်စုဆိုတာဘလို့မျိုးလဲလို့နော်ကြောင်မျိုးမင်းဟုတ်မရှိတော့ကဲအဲ့ဒါခင်ဗျားတို့ကြုံရလိမ့်မယ်ကျွန်တော်ရိုးရှင်းတော့ပြောတော့ NUG ကအဲ့ဒီတိုင်းသားလက်နက်ကိုင်မြောက်ပိုင်း၃ဖွဲ့ကိုထိန်းနိုင်ဖို့ဆိုတာအဝေးဘတော့မထိန်းနိုင်ဘူးဟိုကသာသူတို့ဝိုင်းချပါဟိုကချပါသူတို့ချပါလိမ့်မယ်သူတို့ထိန်းနိုင်မှာမဟုတ်အဲ့တော့တို့အတွက်တိုက်နေရမှာမဟုတ်သလိုတို့လည်းထိန်းနေမှာမဟုတ်ဘူးအဲ့ဒီသုံးဘွယ်တောင်မထိန်းနိုင်ဘူးဆိုရင်တို့ရဲ့နောက်ကအကောင်ကြီးကြီးနှစ်ကောင်ဖြစ်တဲ့ KIA နဲ့ဝါကိုလည်းထိန်းနေမှာမဟုတ်ဘူးရှင်းနေတာပဲအဲ့တော့ KIA နဲ့ဝါတော့မထိန်းနိုင်ဘူးဆိုတော့ပွဲကပြီးသွားပြီအဲ့တော့ဒီတိုက်ပွဲကြီးကအကယ်၍ခုနပြောသလိုလေးသိချင်းကဘာတသိန်းကိုပြောင်းပြန်လှန်လိုက်ပြီးတော့မတော်တဆမြစစ်တပ်ကြီးများဟိုမရှိတော့ဘူးဆိုပါစို့ NUG ဒီအဲ့တိုင်းသားလက်နက်ကိုင်အားလုံးအပေါ်ကနေပြီးတော့အပေါ်ကနေခွတ်စီးပြီးတော့အပေါ်ကနေအုပ်ချုပ်နိုင်မယ်ထင်လို့လားအဲ့တော့အဲ့လိုထင်နေတယ်ဆိုရင် NGG ထောက်ခံသူတွေခင်ဗျားတို့ယူနေရပဲခင်ဗျားတို့ကိုယ်ပမာချင်းချင်းပြန်တက်ခိုင်းပြီးတော့တိုင်းသားလက်နက်ကိုင်အဖွဲ့တွေကတော့ဟိုအစဆွဲဒီအစဆွဲတစဆွဲဆွဲထုတ်ဆွဲဖြုတ်ပြီးတော့ချစ်စမြတိုင်းကလို့အစဆွဲဖြုတ်ခံရတာကိုခံရလိမ့်ဒါကိုယ်ပမာချင်းပြန်တက်ခိုင်းနေတယ်နော်ဗမာကြီးလူမျိုးတွေတိုင်းသားတွေပြောမနေနဲ့မင်းတို့ကိုယ်ပြည်သူပြည်သားချင်းချင်းပြန်တက်ခဲ့တဲ့ဆရာနာရှင်ကနော်ငါတို့မင်းတို့ဘယ်လိုပြောမလဲမင်းတို့အဘေထောက်ခံနေတယ်ကွာဟိုဒီစစ်တပ်ကြီးကငါတို့ပြည်သူပြည်သားတွေကိုဟိုတိုင်းသားတစ်ခုတည်းမဟုတ်တော့ဗမာမော်ရခိုင်ရှာအဲ့လိုမျိုးတစ်မျိုးတည်းကိုတတ်တာမဟုတ်အကုန်လုံးတတ်တာဒီကောင်ကအကုန်လုံးကိုဟိုရရသလိုအနိုင်ချင်းဗိုလ်ကျတတ်ဖြတ်တဲ့စနစ်ကိုငါတို့ကမကြိုက်လို့ကွာတော်လန့်နေနော်ကျန်တာကတော့နောက်တစ်ပန်းတော့ဘလို့ဖြစ်ဖြစ်နောက်မှာပေါ့နော်ဒါတော့ဒါပေမဲ့လဲဟိုဖရက်ပြည်တော်စုဆိုတဲ့စနစ်ကိုနားမလဲတဲ့သွေးခွဲတတ်ရှိုခြင်းနေတဲ့ကောင်တွေလည်းရှိရပါဘောနော်ဒါကသူကအဲ့တကယ်ဖရက်စနစ်ကိုသူနားမလဲတာတကယ်သိလားဘောမတွေမှာသူတို့မှာလူအခွင့်အရေးဆိုတာရဲ့အဲ့လိုမျိုးဒီမိုကရေစီဆိုရယ်သူတို့ကောင်းကောင်းနားမလဲဘူးသူပြောချင်ဟန်ပြောနေကြဒါနားလဲပါလေခွင့်လွတ်ပေးလိုက်ပါလေမင်းတို့ညံပိန်းတော့ကျွန်တော်တခါတည်းအပြတ်ကိုပြောတာတိုက်သူလို့ဖြစ်ဖြစ်မောင်းချင်မောင်းချင်ညီကိုမဆိုင်ဘူးကျွန်တော်နိုင်ငံအတွက်ကျွန်တော်ပြောတာရှင်းတယ်ဘယ်ကောင်းမှခီးမဆိုင်ဘူးဟာပြတ်တယ်ခက်ပြတ်ပြောတာဟုတ်ပြာပြတ်ပြတ်ကိုပြောတာဘယ်ကောင်းမှခီးမဆိုင်ဘူးအယူချက်ကောင်လက်ခီးကိုမဆိုင်ဘူးတိုင်းသားလက်နဲ့ကောင်းကောင်းလက်ခီးကိုမဆိုင်ဘူးဟာဦးမရမလက်ခီးမဆိုင်ဘူးရှင်းခက်ပြတ်ပြောတာဘာလို့မှခီးမဆိုင်ဘူးဒီတိုင်းမျိုးအစိမ့်မပေါ်တော့ကွဲသွားမယ်ကိစ္စကြီးတော့ပို့မယ်လဲဘယ်ကောင်းမှခီးမဆိုင်ဘူးပြောတော့မှာတဲ့အခုတစားစီဖြစ်ကုန်ကြောက်စရာစောင့်ကြည့်လိုက်အဲ့လိုသာခင်ဗျားတို့လှုပ်ပေးကြည့်လိုက်ဒါပေမဲ့လေးသိချင်းတွေကဘာသိတိုင်းတိုက်တော့မနိုင်ဘူးဘာလို့ခင်ဗျားတို့စစ်တပ်ကနေပြီးတော့ဌာနနေပြီးတော့ရမယ်ထင်လို့လားပြန်ကနေပြီးတော့မရဘူးမန္တလေးရရင်တော့နေပြီးတော့မရဘူးရန်ကုန်မရဘူးခင်ဗျားပြောရတယ်အေးအဲ့ဒါမရရင်ခင်ဗျားတို့နိုင်ငံမရဘူးရှင်းတယ်တခုတော့ရှိတယ်အေးမရတဲ့အတွက်ရှိသမျှစစ်ပေးချောင်းတို့ကလည်းရန်ကုန်မန္တလေးနေပြီးတော့ပြုံချလာရင်တော့အဲ့မှာစပြဿနာတက်ပြီခုပဲမိမယ်အဲ့ဒီဖုန်းဖိပြောနေတဲ့မီဒီယာတွေကတော့ရိုးလေးမေးချင်တယ်ဘာလဲခင်ဗျားတို့TNL MNDAA အဲ့ဒီ PDF တွေမန်လေးပြည်တိုင်း BBL အုပ်စုတွေအဲ့ဒီအုပ်စုတွေဘက်ကဒီတလကျော်တဲ့တိုက်ပွဲအတွင်းမှာတရားမှမသိဘူးလားမသိဘူးလေမသိတရားမှမသိဘူးလားကျွန်တော်မေးတာရိုးရိုးလေးဖြစ်တရားမှမသိဘူးလားရှင်းသမျှအကုန်လုံးတိုက်ပွဲတွေစစ်သားကြီးပဲသိပြီးတော့ခင်ဗျားတို့ MNDAA TNL AA နဲ့ဟို BBL အုပ်စုတွေ PDF တွေထဲကတရားမှမသိဘူးပေါ့အဲ့လိုလားမသိဘူးစစ်သားကြီးအောင်နော်တိုက်ပွဲရက်30ကျော်လာပြီသူတို့ဘက်ကတရားမှမသိဘူးစစ်သားကြီးပဲသိတာအဲ့လိုလားဒါဆိုသူတို့ဘက်ကမသေးမျိုးတွေလားဘာလို့ဟိုမသေးမျိုးတနက်တစ်ထီလည်းမသေးဘူးဘာနဲ့ပြည့်ပြည့်မသေးတဲ့မသေးမျိုးတွေကထားတိုက်နေရလား
အမျိုးတို့ရေကြောင်မျိုးမရလောင်းနေနော်လောင်းနေနော်ဒီကောင်တနေပြီးတနေ့လောင်းနေရပြီခုနောက်ပိုင်းอ่ะခုနောက်ပိုင်းအကောင်ဗီဒီယိုတွေတွေ့ရင်ဒီကောင်လောင်းနေရအကြီးများရယ်နော်အမ်ဒုက္ခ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 နော်ကဲမျိုးတို့ဗီဒီယိုလေးကတလောက်ပါပဲ